ပါကျမနာမည်ကဒေါ်ရေးတန်းပါအသက်က50နှစ်ပါဗဟန်းမြင့်တော်နေပါလေဒီကျမစခန်းသားယောဂဝေဒနာစီလန်းကျောင်းမှာကြောက်တဲ့ယောဂဖြစ်ပါတယ်ကိုရဲ့နှစ်လ2009ခုနှစ်မှာရ7နှစ်မှာအိပ်ပျော်နေရုတ်တရက်ဘိုက်ထရအောင်ရောအန်နဲ့အန်နဲ့အောင်နဲ့အဲ့လိုပြောကျမကဒီမှာအောက်နာတော့ဗညာဘက်အချမ်းဘိုင်းနဲ့ကြောနဲ့နှစ်ဖက်ကိုညှက်ပြီးအောက်ညာဘက်ကြောက်ကက်ရှိတဲ့နေရာဖြစ်တယ်ပထမကကျမရိုးရိုးဘိုင်းအောင်နဲ့ထိန်ပြီးတော့လေဆေးတွေတောက်တယ်လေဆေးတောက်တော့အန်ပါလေမတက်တာဘူးအဲ့ကျမအန်နဲ့နောက်တော့လင်းစည်းနှလုံးပိုလန်လေးလုံးကိုစတောက်လိုက်တယ်စတောက်တယ်အဲ့အန်ဖြစ်တယ်နောက်လင်းစည်းသုံးလုံးပိုလန်၆လုံးတောက်လိုက်တယ်အဲ့အန်ဖြစ်တယ်အဲ့နောက်ခဏနားလိုက်တယ်နားလိုက်ပြီးတော့ကျမကလင်းစည်း၅လုံးပိုလန်၁၀လုံးကိုတောက်တဲ့အခါမှာနည်းနည်းတက်တာသွားတယ်အန်နာလေးရက်သွားတယ်အဲ့နဲ့တက်တာကတော့မနဲ့မိုးလို့ကျွန်မရက်ွက်စီရီယံဆရာဝန်တို့ပြတယ်ဆရာမပြောတယ်နင်ကအစာရောင်းလဲဆိုပြီးကျွန်မအစာရင်စီထိုးတယ်ဒါနဲ့မတက်တာဘူးညကျတော့တက်ပြန်ပြတယ်မတက်တာဘူးဆရာမဆိုတော့ဆရာမပြောကျွန်မနင်လေထိုးတာလေကျွန်မလေစီထိုးလိုက်လေစီထိုးပြရတယ်မတက်တာဘူးမတက်တာကျွန်မအဲ့လေအောင်းတိုင်းလင်းစီငါးလုံးပုံလန်းဆယ်လုံးတောက်ပြီးနေခဲ့ရတယ်တတိယမြောက်နေ့မှာကျွန်မတတိယမြောက်နေ့မှာကျွန်မအစာရင်နဲ့ဦးလန်းချောင်းဆရာဝန်တို့ပြတယ်အထူးကူတို့ပြသူကပြောကျွန်မကိုနင်ရတဲ့အစာရင်ဖြစ်တာမဟုတ်ဘူးတဲ့အသေးရောင်းလဲဆိုပြီးကျွန်မအသေးစီတွေပေးလိုက်အဲ့တဲ့ပြီးတော့ကျွန်တော်တော့နောက်တွိုင်းပါဦးလေးတွားအထောက်ဆောင်ရိုက်ခိုင်းတယ်အထောက်ဆောင်ရိုက်တော့အထောက်ဆောင်မှာစီလန်းကျောင်းလည်းမှာကြောက်တွေ့တယ်အားနဲ့ကျမကလည်းဟိုကြက်ကတ်သမားတော်ကြီးနဲ့ပြောင်းပြလိုက်တယ်အဲ့ကြက်ကတ်သမားတော်ကြီးကကျမကိုဓာတ်မှန်အောင်ကြည့်ပြီးတော့ဒီနေ့ဓာတ်မှန်အောင်လည်းမကြိုက်ဘူးတဲ့ CT scan ရိုက်ရမယ်တဲ့ကျမက CT scan ရိုက်ခိုင်းတယ် CT ရိုက်ပြီးတော့အဲ့ဒီနေ့ပဲချစ်ချင်းပဲကျမကိုကွန်ပျူတာမှာထည့်ပြတယ်နေ့ကျမကိုလာကြည့်ပါတဲ့နေ့ကြောက်ရဲ့ရှိရတဲ့1.5 cm ရှိရတဲ့အကျေက 0.5 cm ရှိရတဲ့စီလန်းကျောင်းအကျေကလည်း 0.5 cm ဖြစ်နေတယ်တဲ့နေ့ကြောက်ကတော်ကြီးရတဲ့ခွဲရမယ်တဲ့ခွဲရင်ခွဲမခွဲရင်လေစာနဲ့ခြေရမယ်တဲ့အာကျမကိုမခွဲဘဲချက်ချထားလို့စီရင်တဲ့ကြက်ကပစ္စည်းမျိုးပြောတယ်အာကျမကိုအဲ့ဒီပဲ၄နာရီမှာဟိုလေစာနဲ့ကြောက်ချေဖို့စေုံတခိုင်တခိုင်တော့ကျမတို့ကအိမ်ပြန်လာပြီးတော့လင်းစည်း15လုံးပိုလန်အလုံး30နဲ့တရက်ဆယ်ရက်နှစ်လ2009ခုနှစ်မှာလင်းစည်းက25လုံးပိုလန်အလုံး50နဲ့3ရက်23ရက်နှစ်လ2009ခုနှစ်မှာလင်းစည်းက20လင်းစည်း20ပိုလန်40နဲ့5ရက်စားခဲ့တယ်18ရက်နှလား2009ခုနှစ်မှာလင်းစည်း3ပလင်းနဲ့ပိုလန်3ပလင်းကုန်ပါ18ရက်နှလား2009ခုနှစ်မှာကျမကလင်းစည်း5လုံးပိုလန်10လုံးနဲ့3ချိန်10ရက်စားတယ်အဲ့နောက်ပိုင်းမှာလင်းစည်း3လုံးပိုလန်6လုံး3ချိန်နဲ့တလားတောက်တယ်နောက်လင်းစည်း1လုံးပိုလန်4လုံး3ချိန်နဲ့3လားတောက်တယ်လင်းစည်း1လုံးပိုလန်4လုံး2ချိန်နဲ့2လားတောက်တယ်အာပြီးတော့ကျမကဆေးလက်ပတ်ချောက်အမီပါလဲဆက်လက်တောက်တယ်ကျမရဲ့တုတ်ပြန်မှုကတော့ခါးကိုက်တယ်စီးဆက်ကျင်တယ်စီးခဏနာသွားတယ်ခါးကိုက်ပြီးတော့ကြောချမ်းတယ်ဒါပေမဲ့ကျမကမဖျားပါဘူးဆိုတင်စီးကိုဓာတ်ဆောက်ကိုနှုတ်မြင့်တောက်ထားတဲ့ကြောင့်မဖျားဘူးအဲအဲမဖျားဘူးအဲယောဂစားပြတဲ့နေ့ရနေတော့လေကြောက်တွေ့တဲ့တည်းကခုနှစ်ရက်တိတိကျတယ်ခုနှစ်ရက်လုံးကအောင့်နေဝေဒနာခံစားရတယ်ဒါပေမဲ့ကျမနောက်ပိုင်းတော့ဆရာဝန်ပေးတဲ့ဆေးနဲ့ကြောက်ကြည်စီရဲ့အကိုက်ခဲပြောက်စီ၃မျိုး၃မျိုး၃ချိန်တရက်ကို၃မျိုးသွင်းရတွဲတောက်ပြီးတော့ဆယ်ရက်ပြည့်တဲ့ခါမှာအကိုက်ခဲပြောက်စီရဲ့လုံးဝတောက်စီရမလို့တော့ပဲနဲ့ဟိုဓာတ်ဆန်နဲ့ဆရာဝင်ပြည့်တဲ့ကြောက်ကြည်စီနဲ့ကိုတောတောက်တယ်၃လပြည့်ပါ၃လပြည့်တဲ့ခါမှာအတန်ဆောင်တက်ပြန်ရိုက်အတန်ဆောင်ရိုက်တဲ့ခါမှာစီးလမ်းကြောင်မှာကြောက်မတွေ့တော့ဘူးဒါမှဆရာမနေတဲ့ဟိုအပြင်ခဏထွက်အောင်လေဟိုရှာလို့မတွေ့ဘူးပါလေနောက်တနေ့ကျမှထွက်လာခဲ့ဆိုထွက်ဝင်ထွက်ပါလိုက်နောက်တနေ့ကျမှပြန်ဝင်လာခဲ့နေ့ပြန်ရိုက်မယ်ပြောတယ်အဲ့ဒါခါပြန်ရိုက်တယ်အဲ့မျိုး၃ချိန်၃ခါရိုက်တယ်ဒါမဲ့ကြောက်ကရှာလို့မတွေ့ဘူး။ဒါမဲ့ဆရာမကပြောတယ်။နင်ကြောက်ကတော့နည်းနည်းဟနေတယ်တဲ့။ကြောက်ရှိတဲ့လက္ခဏာတော့ပြတယ်တဲ့။ဟာကျမကစေးနောက်ထပ်2လဆက်တော့ခိုင်းတယ်။ဟာကျမအိမ်ပြန်လာပြီးတော့အဲ့ဒီဓာတ်ဆာနဲ့ဟိုကြောက်ကြည်စီကို2လတွဲတောက်ပြီးတော့5လပြည့်တဲ့ခါမှာတွားပြီးတော့ပြန်ပြတယ်။ပြန်ပြော5လပြည့်မှာတော့ဥစားနဲ့တော့ပြတယ်။တမားကြောက်ကတမားတော်ချင်းတော့ပြန်ပြတယ်။ကြောက်ကတမားတော်ချင်းကျမပြောတယ်။အင်းတဲ့အထောင်ဆောင်ရိုက်လို့လည်းမတိကြဘူးတဲ့။ဓာတ်မှန်ရိုက်ခိုင်းတယ်ကျမ။ဟာကျမဓာတ်မှန်ထပ်ရိုက်ရတယ်။ဓာတ်မှန်ရတော့အဲ့မှာလမ်းမထဲမှာစီလန်းကျောင်းမှာကြောက်ကိုလုံးဝမတွေ့တော့ဘူး။ဘယ်အချိန်ကကြောက်ကြွားဝမ်းမနေမသိဘူး။အားနဲ့ဆရာမကျမကိုအံဩဝါးတယ်။သူကကျမကိုနောက်ထပ်ကြောက်ကြည်စီတော့ထပ်တော့ခိုင်းနေစိတ်ချအောင်။ကျမကလည်းမတောက်တော့ဘူး။ကျမလင်းစည်းနှလုံးပူလန်လေးလုံးကိုတစ်ချိန်နဲ့တစ်လဆက်တောက်တယ်။တစ်ပြေးပြေးလျှော့ချသွားပြီးတော့လင်းစည်းနဲ့ပူလန်နဲ့ဆေးလက်ပတ်ချအဝါကိုဆေးလက်ပတ်ချအဝါနဲ့ပူလန်နဲ့ကိုအခုတည်းကတောက်ဆုံးနေပါတယ်။ကျမကညာကျင်မှုဝေဒနာဒီဓာတ်ဆာကိုနားလေလို့ဓာတ်ဆာတောက်ထားတဲ့ကြောင်ညာကျင်တဲ့ဝေဒနာကိုလည်းလေဟိုခံစားရဘူးအချိန်ကုန်တဲ့တက်တာလေဆရာဝန်တို့ပြောပြတဲ့အချိန်နဲ့တက်တာလေနောက်ပြီးတော့စိတ်ပင်ပန်းမှုနဲ့တက်တာလေကြောက်ကဘယ်လိုဘယ်ချင်းကကြောက်ရမလဲဒီမခွဲမစရာပဲကြောက်ကအလိုတွေကြောက်ရတဲ့ကျမကအရန်ကိုကန်ကောင်းပါလေဒီလောက်ဆမ်းဒီလောက်ကောင်းမှုနဲ့ဆမ်းပြည့်နေစီဓာတ်ဆာကိုဓမ္မပြေကိုတည့်ဆောင်လာပြီးဆရာမဒေါက်တာဒေါက်ခင်ရင်းနဲ့ရှာရုပ်ပြသဆူအထူးပဲကျေးဇူးတင်ပါ